โอเคကျွန်တော်တို့ဒီနှစ်ဝက်ဟက်ကားတွေရာလဲဒီကုမ္ပဏီဒေတာတွေကိုကုမ္ပဏီဒီအဖွဲ့အစည်းတစ်ခုရဲ့ဟိုနက်ဝက်ကိုလုံခြုံအောင်လို့အဲစာချုပ်ချုပ်ပြီးတော့ဗောနော်သဘောတူညီချက်စာချုပ်ချုပ်ပြီးတော့ attack လုပ်ကြတယ်ဒါအားလားကျွန်တော်တို့ကဒီ testing methodology လို့ခေါ်တာဗောနော်ဒီ penetration ဗောဟိုရိုးရိုးအစမ်း penetration အစမ်းထိုးပေါက်ကြည့်တာဗောနော်အဲ့ဒါနဲ့လိုအပ်ချက်တွေကိုသူပြန်ပြန်ပြီးတော့ဖားတယ်အစမ်းထိုးပေါက်တယ်ဆိုတော့တကယ်ဟက်ကာတွေလုပ်ရင်လည်းဒီတိုင်းပဲလုပ်တာအားကြောင်ဒီသင်္ကန်းစာလေးကိုကျွန်တော်တရားရှင်းပြမယ်ဒါလေးဒီသင်္ကန်းစာလေးကိုစိတ်ရည်လဲတဲ့ဆင်ကျွန်တော်တို့ hacking attacking ဘယ်လိုလုပ်တယ်လဲကဲကွာပတ်စံယူပြီးတော့ network တစ်ခုရဲ့လုံခြုံရေးကိုစမ်းသပ်မယ်ဆိုရင်လည်းဘယ်လိုလုပ်မလဲဆိုတော့ဒီထဲမှာအကုန်ပါတယ်ဒါကကျွန်တော်တို့ဒီမဲ့ဟိုနမူနာပေါ့နော်ဒီကောင်ကဒီနမူနာပုံစံလေးအဲ့ဒီမှာဒီဟာဒီ network တစ်ခုမှာဆိုရင်ဒါကအဲ့ဒါ network တစ်ခုက internet ချိန်ထားမယ်ပေါ့နော် internet ချိန်ထားမယ်အဲ့ internet ကိုဒီဒိုင်ငံယူပြီးတော့ဖြန့်ဝေပေးမယ်ဒီမှာ router ရှိတယ် router ရှိတယ်ဒီဘက်မှာဆင်တော်တို့ firewall ရှိတယ်ပေါ့နော်အဲ့ဒီဘက်မှာဆင်တာ web server ရှိတယ်ဒါကဒီ testing လုပ်မဲ့ server ရှိတယ် admin ရဲ့ server တွေရှိတယ်ပေါ့နော်အာဒီမှာတော့ဒါကျွန်တော်တို့ပြင်မှတ်ထားမယ် visiting computer ပေါ့ attack ကနေဒီ attack လုပ်မဲ့သူက hacker ကနေအဲ့ဒါနဲ့ကနေတစင်းဒီလိုတစားပြီးတစင်းထိုးပေါက်သွားမှာပေါ့နော်ဒီ DMZ DMZ ဆိုတာဒီကျွန်တော်တို့ဘယ်လိုပြောမလို့သူက network တစ်ခုပဲအဲ့ network ကဒီသူက local network ကိုမထိခိုက်အောင်လို့ပေါ့နော်ဥပမာကျွန်တော် web server ဆိုတဲ့ဟာလူတိုင်းတစ်ကမ္ဘာလုံးကဝင်ကြည့်လို့ရတဲ့ computer ကြီးလေဟုတ်တယ်မလားဒါကြီးကိုသွားပြီးတော့ local ထဲမှာသွားထည့်ပြီးတော့ firewall တွေနဲ့တင်းကျပ်ကျပ်လုပ်လိုက်မယ်ဆိုရင်လည်းဘယ်သူမှကို website ကိုဝင်ကြည့်လို့ရမှာမဟုတ်တော့ဘူးအဲ့လိုမဖြစ်အောင်အားလုံးလည်းတစ်ကမ္ဘာလုံးကလည်း access လုပ်မှဖြစ်တဲ့အတွက်သူ့ကို network တစ်ခု DMZ ဆိုပြီး network တစ်ခုထားပြီးတော့အဲ့ဒီထဲမှာလွတ်လပ်ထားတာလေအဲ့ဒါကိုဘယ်သူမှစိုးဝင်လို့ရတယ်ပေါ့နော်ဒါပေမဲ့ local network ထဲမှာတော့တကယ်အရေးကြီးတဲ့ data တွေရှိတယ်ပေါ့နော်အဲ့ local network ထဲကိုမရောက်အောင်လို့သူ့ကို DMZ ကိုတက်ထားထားတယ်ဟုတ်ပြီအဲ့တော့ဒီမှာ network ကိုစပြီး attacking လုပ်မယ်ဆိုရင်ဒါပထမဆုံးဆင်ရတော့ footprinting ပေါ့နော် data ချက်လက်တွေကိုတက်နိုင်တယ်များရှာဖွေစုစည်းတာအဲ့ဒီချိန်မှာလည်းကျွန်တော်တို့က footprinting မှာဆိုလဲကျွန်တော်တို့ဒီ active ရှိတယ် passive ရှိတယ်ပေါ့နော် active ဆိုတာ active ဆိုတဲ့အတိုင်းပဲဆိုတက်တက်ကြောကြာဓာတ်ရိုက်မယ်ဆိုတာအဲ့ဒီဓာတ်ရိုက်ကိုပြီးတော့ဒီသတင်းချက်လက်ကိုသွားတယ်ဥပမာ social engineer တွေလို့ပြောလို့ဆိုရင်ဒါ active adapt ဖြစ်သွားတယ်ပေါ့နော်ဆိုဓာတ်ရိုက်သွားပြီးတော့သွားဖိုက်တာဟုတ်အဲဒီပက်ဆစ်လို့ပါလို့ပြောနေကြတော့သူက network တစ်ခုကနေချောင်းချောင်းနားထောင်တာသူကဓာတ်ရိုက်မဟုတ်ဘူးဥပမာကျွန်တော်တို့ကအဲဒီ Atari ရဲ့ software လိုမျိုးခုတည်းကပြောင်းသွားရင် Atari ရဲ့ဟို Wire Shark ပေါ့နော်အဲ့လို software မျိုးနဲ့ sniffing လုပ်တယ် sniffing ဆိုတာခိုးချောင်းချောင်းနားထောင်တာပေါ့ packet တွေကိုဖျက်သွားဖျက်လာဖျက်တဲ့ packet တွေချောင်းချောင်းနားထောင်တာအဲ့လိုကြတော့သူက footprinting တော့ footprinting မှာ scanning လဲအဲ့လိုမျိုးပဲ active scanning ရှိတယ် passive ဟိုဟာ passive scanning ရှိတယ်ပေါ့နော်ကလေး CA ဆောင်ဝင်မှာမေးတယ်ဒီမှာ active scanning လား passive scanning လား active လား passive လားဆိုတာအဓိကနှစ်ခုကိုခွဲခြားတဲ့အဓိက theory ကတော့ active ဆိုတာတက်တက်ကြွကြွဓာတ်ရိုက်သွားဖိုက်တယ် passive ဆိုတာဓာတ်ရိုက်မဟုတ်ဘူးဥပမာကျွန်တော်တို့ footprinting လုပ်တယ်ဆိုရင်တို့ကဟိုပေါ့တော်ပြီးတော့တို့ကြော်ညာထားတဲ့ကုမ္ပဏီကတရားဝင်ကြော်ညာထားတဲ့ website တွေမှာတို့ကုမ္ပဏီကနေတရားဝင်ဖြတ်ထားတဲ့ pamphlet တို့လကိုင်းကြော်ညာတို့သူတို့သတင်းစာတွေမှာသူတို့ကြော်ညာချက်သူတို့ကြော်ညာတွေအဲ့ဒီမှာဟိုဖုန်းနံပါတ်တွေလိပ်စာတွေတို့ email နံပါတ်တွေတို့သူရဲ့ website လိပ်စာတွေ web address တွေတို့အဲတခြားချို့တောင်းရှိစီရဲ့နံပါတ်တွေပါထက်တယ်လေအဲ့လိုကလေးကယူထားတယ်အဲ့လိုကလေးအဲ့ဒီကမှာ data ရှာတယ်ဆိုတာအဲ့ဒါ passive ပါပဲ okay အဲ့လိုမျိုးနဲ့ footprinting ကနေလိုတဲ့အချက်လက် data တွေရနေပြီဆိုတာဆိုအဲ့ဒါဆိုရင်သူက scanning ဖတ်တယ်scanning ရကြတော့တို့တို့ဒီ network pine နဲ့ဆိုင်သွားပြီပေါ့နော်အဲ့ဒီကနေဘယ်ကွန်ပျူတာပေါ့တွေပွင့်နေသလဲဘယ်ကွန်ပျူတာဒီ active live ဖြစ်နေသလဲပေါ့ live ဆိုတာ online မှာရှိလားမရှိဘူးလားပေါ့နော် online ဖြစ်နေတဲ့ကွန်ပျူတာကိုဘယ်သူမှဟန့်နိုင်စရာအကြောင်းမရှိဘူးเนาะအားပြီးရင်တော့တို့ဒါ penetrate through port တယ် through port တယ်ဆိုတော့ internet ကနေဆင် through port လာပြောတာဒါ external နဲ့အဆင့်ပဲရှိစရာပေါ့နော်အဲ့နောက်ပြီးရင်တော့အဲ့ရောက်ပြီးရောက်တော့ဒီ enumerate ဆိုတာကတော့တော့ရည်တွက်တာတွက်ချက်တာပေါ့သူ direct တွေပဲဒီကွန်ပျူတာမှာဆိုတော့ဒီရဲ့ domain ကြီးမှာအဲ server ဘယ်နှလုံးရှိပါသလဲ server ဘယ်နှလုံးရှိသလဲ web station ဘယ်နှလုံးရှိသလဲ IP address ကရောဘယ်ကနေစပြီးဘယ်ကနေဆုံးနေသလဲ user account တွေဘယ်နှယောက်ရှိသလဲ user account ဘယ်နှခုရှိသလဲအဲစသဖြင့်ဒီ network နဲ့ပတ်သက်တဲ့ port တွေ service တွေ ID တွေ
ဒီ user account နေအဲ့ဒီကိုစုံစမ်းထောက်လှမ်းစစ်ဆေးရှာဖွေနေတာကိုတော့ကျွန်တော်တို့ enumerate အဆင့်လို့ခေါ်ပါတယ် enumerate အဆင့်ရောက်ပြီးဟိုဘက် penetrate ထိုးပေါက်လိုက်မယ်ဆင်တော့ကျွန်တော်တို့ဒီ network ရဲ့အတွင်းနဲ့ကိုတီးကြကြလေးအတွင်းပိုင်းကြကြရောက်သွားပြီပေါ့နော်အဲ့ဒါကြောင့်လည်းသူ့ကို penetrate internet လို့ခေါ်တယ် internet ပေါ်ကနေပြီးတော့အပြင်ကနေပဲတကယ် network ကိုမရောက်သေးခင်ပေါ့တော့ penetrate extra နဲ့အဆင့်ပေါ့နော်ကဲခု penetrate internet အဆင့်ရောက်ပြီအဲ့လိုနဲ့ဒီမှာ15ကျွန်တော်တရားခံထားမဲ့ဒုက္ခတွေဖြစ် victim ဖြစ်တမမဲ့ကုန်တာကိုကျွန်တော်တို့ရောက်လာပြီရောက်လာပြီဆိုရင်ကျွန်တော်တို့ကဒီအကုန်တာတွေကိုစဝင်ဝင်ချင်းဆိုတာဝင်လို့ရအောင်ဝယ်မနေလို့မနေလို့ယူရပါတယ်ဟုတ်ပြီနော်အဲဝင်လို့ရပြီဆိုရင်လည်းကိုကလောက်ပိုင်ခွင့်အကောင့်ရှိအောင်ပြန်ပြီးတော့အဲကိုရဲ့ယာရူကိုရဲ့ယူကိုဝင်နေတဲ့ user account ဒီ administrator ဖြစ်အောင်ဒါက window platform ပေါ်ကနေပြောတာပေါ့နော် root account ဖြစ်အောင်ဒါကတော့ linux platform ပေါ်ကနေပြောတာပေါ့အဲ့လိုကိုရဲ့ account ကိုယာရူတိုးအောင်တို့တို့ကဒီ escalate လောက်ရပါတယ် escalate လောက်ရတယ်လောက်ပြီဆို protect ပါလောက်ရ protect ဆိုကိုဝင်ပြီးသွားရင်သူများထပ်ဝင်လို့မရအောင်ပြန်ကာကွယ်ထားရတယ်ဥမာအာကိုပိုင်သွားတဲ့ network ပေါ့နော်ကိုလိုမျိုးလေမူမူချင်းချိန်မြင်တဲ့ကောင်တွေရှိရလေဒါ hacker ဒါအဲသူတို့ဝင်လို့မရအောင်ကိုကကိုပြန်စောင့်ရှောက်ထားရတယ် protect ပေါ့နော်အဲ့နေဒါဒီ root account နဲ့ admin account တွေရသွားပြီဆိုဒီကွန်ပျူတာစိတ်ကြိုက်ချက်လို့ရပြီဆိုဒီကွန်ပျူတာကနေကျွန်တော်တို့က password တွေ data တွေ sensitive ဖြစ်မဲ့ဟာတွေကျွန်တော်တို့ခိုးလို့ယူလို့ရပြီအဲ့ဒါကိုကျွန်တော်တို့က pillage လို့ခေါ်တယ် pillage လို့ခေါ်တယ် PILAG pillage ခိုးယူတာပေါ့နော် data တွေတော်များခိုးယူတာ။နောက်ပြီးဒါ gap interrupt gap interrupt ဆိုတာဒီကွန်ပျူတာနဲ့ဒီကွန်ပျူတာနဲ့ဒီမှာကြည့်ချိတ်ဆက်သွားပြီ။နောက်တော့ပြင်ဒါဒီလိုမျိုးတွေအတွက်ကျွန်တော်တို့ကဒီ exploit လို့မျိုးပေါ့နော် trojan backdoor rootkit လို့မျိုးသုံးလာပါတယ်။အဲ့မှာရောက်သွားပြီဆိုရင်ဆို attacker ကဒီ LAN information LAN ပို့တယ် attacker နဲ့ဒီကွန်ပျူတာနဲ့ဟာလုံးဝဟိုဘယ်လိုပြောလဲ interactive ဖြစ်သွားပေါ့နော်။အပြင်ပြန်နဲ့ဆက်သွယ်လို့ရသွားပြီ။အဲ့ဒီကနေ expert influence ဒီကွန်ပျူတာကိုစကန်ချထားပြီးတော့ဒီကနေတစ်စင်တခြားဒီ network ထဲတော်လကောင်းတခြား network ကိုတော်လကောင်းဥပမာကျွန်တော်တို့ဒီ hacker တခြား network တစ်ခုကို hack မယ်ဆိုရင်လည်းသူ့ရဲ့ IP proxy ကိုသူ့ကွန်ပျူတာနဲ့ direct မဟုတ်တော့ဘူးဒီလိုတရားခံ built-in ဖြစ်နေတဲ့ကွန်ပျူတာတွေတစ်စင် proxy သုံးပြုပြီးတော့အဲ့အရာတွေ proxy အနေနဲ့သုံးပြီးတော့ထပ်ပြီးတော့ influence ပေါ့ network ကြီးကိုယ့်ရဲ့ပိုင်ဆိုင်မှု network ကိုကျယ်ပြန့်သွားအောင်လို့ကျွန်တော်တို့ expand လုပ်ကြတယ်ပေါ့နော်အဲဒါမလိုဘူးပြန်သွားဖြစ်မယ်ဆိုရင်တော့ထွက်မယ်ဆိုရင်တော့ကျွန်တော်တို့မှွေနောက်ခြောက်ချားခဲ့တဲ့အဲလုတ်ရက်တွေအတွက်ကွန်တာမှတ်တမ်းတင်ထားတာရှိပါတယ်အဲ့ဒီဖိုင်ကို log file လို့ခေါ်ပါတယ်အဲ့ဒီ log file ကို clean up လုပ်မယ်အဲဒါကိုကပတ်စံပေးပြီးတော့ပတ်စံယူပြီးတော့ center ထိုးပေါက်တယ်ဆိုရင်တော့တို့က maintenance တွေပါပြန်လုပ်ပေးအောင်ပေါ့နော်အဲဒီလိုမျိုးကွန်တာဘယ်လိုဝင်ဘယ်ပေါ့တွေကဝင်လို့ရခဲ့တာတော့အဲ့ဒီပေါ့တွေကိုပြန်ပိတ်ပေးမယ်စသဖြင့်ပေါ့နော်အကိုက data ချက်လက်တွေဟို password တွေ credit account တွေခိုးယူခဲ့တယ်ဆိုလည်းအဲ့ဒီခိုးယူလို့ရရတွေပြန်ထားပေးမယ်နောက်ပြီးအဲ့အရာတွေတခြား hacker တွေထက်လို့လို့မရအောင်လို့သူကပြန်ပြီးတော့ချပြပြည်စုံအောင်ဖာထေးပေးမယ်ပေါ့နော်တရားခုနဆိုတဲ့ testing methodology ကိုပြန်ပြီးအခြေဟိုရှိဒီအသေးသေးပြန်ရှင်းပြတာပါ footprinting overin can also be called information gathering เนาะဒီတရင်ချက်လက်တွေစုစည်းတယ်လို့လည်းခေါ်ပါတယ်တဲ့ quality information about your target ကျွန်တော်တို့ပြင်ပထားတဲ့ကွန်ပျူတာရဲ့ information တွေကိုစုစည်းတယ်ဒါပေမဲ့လည်းအဲ့ဒီ target ကို no direct connection တိုက်ရိုက်မဆက်သွယ်သေးပါဘူးတဲ့ကိုယ်ကသာကိုရှာဖွေနေတယ်ဗောနော်တကယ်လေကြာရင်လည်းဒီမှာစင်တော်တို့ဒါက activity depend on the target and ultimate goal တွေဒီ target နဲ့ဒီကိုရွေထားတာနဲ့ပုံအခြေအနေပေါ်မှာမူတည်ပြီးတော့လောက်ဆောင်ရွက်ရပါတယ်တဲ့ many different methods for collecting information including both cyber and physical အဲဒီလိုမျိုးနီးလန်းတွေ collecting information လို့ပို့ cyber ဒီ cyber နီးတွေရော physical နီးတွေရောသုံးရပါတယ် physical နီးဆိုတာကိုဒီကိုတိုင်ကိုရောက်သွားရောက်ခိုးယူတာတို့ကိုတိုင်ကိုရောက်သွားရောက်ဖန်တီးရပါဘောနော်cyber ဆိုတော့ယူလေးပါပဲအနေနဲ့တစင်ရှာဖွေတာကိုပြောတာပါအဲ scanning ကဆိုတော့ discovery ရှာဖွေတယ်တဲ့ပါလိရှာဖွေတယ်ဆိုတော့ IP address တွေ port number တွေအဲနောက်ပြီးတော့ subnet အဲ့ဒီ server run နေတဲ့ subnet တွေနောက်ပြီးတော့ vulnerability ယူပေါင်းအားနည်းချက်တွေရှာပါတော့အဲဒီအတွက်တော့ direct connection မပြီး main to target ဒီချိန်မှာတော့ကျွန်တော်တို့က network ကို direct ဆက်သွယ်
ကောင်းဆက်သွယ်လိမ့်မယ်တဲ့ maybe ဆိုတော့ဆက်သွယ်ခြင်းနဲ့ဆက်သွယ်မဆက်သွယ်ခြင်းနဲ့မဆက်သွယ်ဘူးချိုးကျွမ်းကျင်တဲ့ hacker တွေရဲ့ scan လုပ်ပုံလုံးတွေဟာမူလ network ကလူတွေဘာမှမသိလိုက်ရအောင်ကိုနည်းနည်းလေးကိုသူတို့တသက်တသာနဲ့ငြိမ့်ငြိမ့်ရုံုံလေးနဲ့လှုပ်ယူသွားတဲ့နီးလန်းတွေလည်းရှိရယ်နော်အဲကြောင့်ဒီတော့ scania အဲ့ဒါကျွန်တော်တို့ MS scan ကြီးမှာတော့ကျွန်တော်ပြောပြသလိုပေါ့နော်သူ့ကို quick scan လို့ပါလို့ဆိုရင်အရန်ကိုမတိမတာဟောဖြစ်တယ် internet scan လို့ပါလို့ကိုင်လိုက်မယ်ဆိုရင်ဟိုဘက်ကကိုသူ့ network ကို scan ဖတ်နေတယ်ဆိုတော့ရိတ်မိနေအောင်လို့ဥပမာကျွန်တော်က google.com ကို scan ဖတ်လိုက်တယ်နောက်တစ်ခါထပ်ဖတ်တော့ကျွန်တော်ကို ban ဝါတယ်နော် google ကိုထပ်ပြီးတော့ scan ဖတ်လို့မရတော့ဘူးသူကျွန်တော်ကိုသိသွားတာလေအဲ့လိုမျိုးပေါ့နော်အဲ penetrate star နဲ့ဒါ gain initial through ပေါ့အဲ့ဒါကျွန်တော်တို့ဝင်ခွင့်ရဖို့ဆိုရင် star နဲ့မှာအဲ network ရဲ့ star နဲ့မှာဝင်အပြင်မှာဆောင်းတိုင်းနေတယ်ကျွန်တော်တို့က firewall ဆိုတာကျွန်တော်တို့အဝင်ထွက် incoming outgoing line နေ data packet တွေကိုသူကစစ်ဆေးတာပေါ့နော်သူတို့ရဲ့မှာ rule တွေတတ်မှတ်ထားမယ်ဘယ်လိုဘယ်လိုစီကန်းချက်စင်တော့ဝင်ခွင့်ပေးလိုက်မယ်သုံးခွင့်ပေးလိုက်မယ်ဘလို့ဘလို့စီကံချက်ဆိုငွေမပေးသုံးငွေမပေးဘူးဆိုပြီးတော့ rule တွေရှိတယ်ပေါ့နော်ဒါ hardware firewall တွေရှိတယ် software firewall တွေလည်းရှိတယ်နောက် DNS server DNS server ဆိုတာခုနကလို public ပိုင်းမှာအသုံးပြုနေတဲ့ web server တို့ mail server တို့ ftp server တို့အဲနောက် modern wireless ပိုင်းနောက် physical data to gain control system အဲဒီ computer ဒီ network ဒီ system ကြီးကိုထိန်းချုပ်လို့ရအောင်ကိုရီးလက်ရောက်ဆောင်ရွက်နေကြ၏ပေါ့ enumerate ကအခုနကျွန်တော်ပြောပြစားပဲဒီ network မှာရှိတဲ့ computer ဘယ်လုံးရှိသလဲ user account တွေဘယ်လိုခုရှိသလဲဆိုတာကိုရှာတာပါ obtain list of user username တွေနောက် password တွေအဲဒီ computer မှာဘာတွေ share ပေးထားပါသလဲဆိုတဲ့ share တွေအဲ net bio name တွေနောက် smtp stream တွေပေါ့နော်ဒါကျွန်တော်တို့ဆိုကျွန်တော်တို့ဒီ laptop တွေဘာတွေဆိုကျွန်တော်တို့ဒါကျွန်တော်တို့ရုံးမှာဆိုကျွန်တော်တို့ဒီချင်းချင်းကြတော့ဒီကို network ချင်းချင်းကြတော့ share ပေးထားရပါတော့တခါလေဆိုရင် folder တစ်ခုလိုက်တောင်မဟုတ်ဘူးဒီတစ်ခုလုံး e တစ်ခုလုံးလိုက်ကိုကြားပါလေဆို share ပေးထားလိုက်တာ okay ညကျွန်တော်အဲ့ဒီ laptop နဲ့အပြင်ပါ network တစ်ခုကိုကျွန်တော်သွားသုံးမယ်ဆိုတော့ wifi ဆုံးဖြစ်ဖြစ်ခုစင်တော်တို့ဒီ manual မျိုးလိုဖိဆိုင်နေမှာတော်တော်များဆိုရင်ကျွန်တော်တို့ဒီဟိုပါဟိုပါ wifi နေတော့ free ပေးနေကြရည်လေဒါဆိုမကြာခဏနောင်ရိုးမှာဖြစ်ဖြစ် torch wifi မှာဖြစ်ဖြစ်ကျွန်တော်သုံးတာများတယ်လိုဖိတောင်းရင်လည်းပေါ့နော်အဲ့လိုနေရာရောက်ပြီဆိုကျွန်တော်တို့ကကျွန်တော်တို့ share ပေးထားတဲ့ partition တွေကို folder တွေကိုအဲ့မှာပြန်ဖြုတ်ရတယ်။မဖြုတ်ဘူးဆိုရင်အဲ network အကြောင်း hacking ရောက်နားလည်တဲ့သူတွေဆိုရင်ဒါ network computer ရဲ့ data တွေကိုသူခိုးဝင်ယူလို့ရတော့ပေါ့နော်။စသဖြင့်ပေါ့။အဲ့လိုမျိုးဒါ sharing share ပေးတာ3ပေးတာပါ။ကိုယ်တစ်ခါလေကိုယ့် laptop တွေနဲ့ဒီတခြား network တွေ wifi ဆုံးတွေကိုယ့် network ဝင်တခြား network တွေသုံးတဲ့အခါမှာမိတ်ပြီးတော့ sharing နေမဖြုတ်မိဘူးဆိုရင်ကိုစီရတဲ့ data တွေပျောက်ပြတ်သွားနိုင်တယ်ဖျက်ဆီးသွားနိုင်တယ်ဒါမှမဟုတ်လဲ copy you ခံရနိုင်တယ်ပေါ့နော် penetrate internet အဲတော့အတွင်းပိုင်းထုတ်ပေါက်တယ်ဆိုတော့ computer ကြီးကို locally ထုတ်ပေါက်တာပါအဲတော့ user access gain by internet system information gain through enumeration penetration deep into the network network ပေါ်အတွင်းကြကြထုတ်ပေါက်နေပြီတဲ့အဲ escalate protect ဒါကနပြောတယ်တို့ကဒီ computer ကိုကျွန်တော်တို့ကဝင်ချိတ်ဆက်ပြီးပထမဆုံးဝင်ရောက်လို့ရအောင်လို့ remote expand နဲ့အသုံးပြုတယ်။အဲဒါပြီးရင် remote expand နဲ့ local expand နဲ့အသုံးပြုပြီးတော့သူ့ရဲ့ user account level ကို escalate တိုးမြင့်တယ်ပေါ့နော် root account ဖြစ်အောင် administrator account ဖြစ်အောင်တိုးမြင့်တယ်ဒါကိုပြောတာ often the method is primary user level access the attacker will then attempt to escalate privilege to higher system administrator root level.Privilege are code ပါเนาะ at this state ဒီ scene မှာဆိုရင် the attacker will attempt to gather as much information from the target as possible ရာနဲ့များတွေတည်းရာနဲ့များခိုးတယ်ဟုတ်ပြီเนาะဒါကျွန်တော် bias ဆိုတာကျွန်တော်လာနေမှာလည်းပြောခဲ့ဘူးလေထင်ပါတယ်ကျွန်တော်တို့ဒီ Justin Bieber တို့ Lady Gaga တို့ရေမထွက်သေးတဲ့ Alban တွေကိုဒီ Germany ရအကြောင်းသားနှစ်ယောက်စကုနစ်ရှိသေးရဲ့ဝင်ခိုးတော့ဝင်ခိုးပြီးသူတို့ပြန်ရအောင်စားတာမိပါတယ်အဲ့ဒီလိုမျိုးပေါ့ဒါ build data ခိုးယူတဲ့ဆင့်ရောက်သွားပြီအဲ့ဒါကြောင့် hacker တွေကြုံ16နှစ်ရှိသေးတယ်နို့နဲ့တော့မစင်သေးဘူးသူများကိုသွားခိုးတယ်ခိုးတဲ့ဟာလည်းကြုံကဘာကျော်တကယ်ကို celebrity တဲ့ဟာတွေ
credit card တွေ sensitive data တွေ confidential document ဒါဆိုပြင်အားတွေသူတို့ခိုးတယ်ပေါ့နော် gap interactive gap interactive ဆိုတာခုနပြောတဲ့ attacker နဲ့ဒီ bidding computer ကိုအပြန်အလှန်ချိတ်ဆက်ထားတာပေါ့နော် to this point the attacker may be daisy chain through previously hacked system အဲ့ဒီလိုခုနလေးနဲ့ချိန်ထားတယ် the attacker wanted to gain to get remote share directly on the target system အဲ့ဒီ target system remote share တွေနဲ့ဓာတ်ရိုက်ဝင်လို့ရအောင်ကြိုးပမ်းနေတယ် now expand influence as the cycle continue more system are compromised ဒါဆိုရင်တော့ expand influence အဲ့ဒီကနေတစ်စနောက်ထပ် computer ကိုလည်းဒီနည်းနဲ့နောက်ထပ် network ကိုလည်းဒီနည်းနဲ့ကျွန်တော်တို့စလုပ်ပြီးဒါ cycle ဆိုတာတန်တရားလဲသွားပြီပေါ့နော်တပတ်လဲသွားပြီ clean at maintenance at this point of earlier the attacker wave tend to protect the access gain by cleaning logs installing backdoors for easy access နောက်ပိုင်းတော့ကျွန်တော်တို့ကဒီကနေပြန်ထွက်မယ်ဆိုရင်ရိုးရိုးလေးတန်းပြန်ထွက်လို့မရအောင်အကုန်လုံးဘူးပေါ်သလိုပေါ်ကုန်မှာကိုမွေနောက်ခြောက်ခြားခဲ့တဲ့လက်ရည်ရအဲ့ဒီကိုဖြက်စီးဖို့ log file တွေကို cleaning ပြန်လုပ်မယ်ပေါ့နော်နောက်ပြီးတော့အဲနောက်ချိန်မှာကျွန်တော်တို့အလိုရှိတိုင်းအလိုရှိတိုင်းဒီကွန်ပျူတာကိုပြန်လဲဆက်သွယ်လို့ရအောင်ဘာတွေလုပ်တယ်ဆိုတော့ backdoor တွေထည့်တယ် backdoor ဆိုတာ trojan တွေပါပဲသူတို့မွေးပြီးထည့်ထားလိုက်တာပေါ့နော် trojan ဆိုတော့မာယာများပါတယ်သူတို့ process မှာမမြင်အောင်လဲလုပ်လို့ရတယ်အဲ့ဒီက trojan တွေကနေအတင်းစင်ဒီကွန်ပျူတာရဲ့ keyboard keystroke တွေကိုစောင့်ကြည့်တဲ့ software တွေထည့်ခဲ့မယ်ဆိုရင်သူက username password တွေဒီက keyboard တွေနောက်ပြီးတော့သူကြည့်နေကြ website တွေစသဖြင့်အဲ့တွေကို hacker စီကိုပြန်ပြန်ပြီးတော့ information တွေပို့နေမယ်ဒါလူမျိုးတွေနဲ့ဒါကွန်ပျူတာ network တွေကို attack လုပ်နေကြပါတယ် website တွေကိုဖောက်ထွင်းနေကြပါတယ်အဲဒီထဲမှာတော့ဒီ page ဆိုတဲ့နေရာမှာ website တွေဘာတွေတော်သူကဟို web စာမျက်နှာတွေ deep face ပေါ့နော်ပြန်ပြီးတော့ပြန်ပြောင်းရေးပစ်တာပေါ့ဥပမာဒါ anonymous hacker တွေဆိုရင်ဒါဒါ page website ပဲဆက်ဟက်သွားပြီသူတို့ logo တွေနဲ့ပါညာပေါ့နော်ဒါတွေကတော့သူတို့အာဘော်တွေနဲ့သူတို့ပေါ့ okay ကဲဆိုရင်တို့ကဒီ penetration testing ကိုတော်တော်လေးသဘောပေါက်ပြီလို့ထင်ပါတယ်